န်တရဲ့မကင်းတဲ့အဖြူအမူတွေကဘာတွေလဲမိုင်းနဲ့အသုံးပြုပြီးမပေါက်ကွဲသေးတဲ့စစ်ကြံလက်နက်ပစ္စည်းတွေဒါမှမဟုတ်ပုံမှန်မဟုတ်တဲ့အရာဝတ္ထုပစ္စည်းတွေကိုဂိုင်းတွဲတာနေရာရွှေတာတုပ်နဲ့ထိုးတာရေနဲ့လောင်းတာမီးရှို့တာခြေထောက်နဲ့ကန်တာမျိုးနဲ့အနီနာရက်ကပ်ပြီးတော့ကြည့်ရှုဖို့ကြိုးစားတာတွေကိုလုံးဝမလုပ်သင့်ပါဘူးပုံမှန်မဟုတ်တဲ့အရာဝတ္ထုတွေကလည်းထောင်ချောင်းမိုင်းတွေဖြစ်နေနိုင်ပါတယ်ဒါအပြင်မိုင်းနဲ့မပေါက်ကွဲသေးတဲ့စစ်ကြံလက်နက်ပစ္စည်းတွေရှိနေနိုင်တဲ့လေယာဉ်မြေမှာထွန်ရက်စိုက်ပျိုးတာမီးရှို့တာတွေကလည်းအန်ဒီယံမကင်းတဲ့အပြုအမူတွေဖြစ်ပါတယ်။နောက်ထပ်တစ်ခုကတော့မြေကြီးတဲကိုတုတ်ချောင်းရှည်နဲ့ထိုးစိုက်ပြီးမိုင်းရှိမရှိစမ်းသပ်တာမျိုးကိုလုံးဝလုံးဝမလုပ်သင့်ပါဘူး။အဲ့ဒီလိုလုပ်တဲ့အခါမှာမြေမြုပ်မိုင်းကိုမတော်တဆထိမိပြီးတော့ပေါက်ကွဲနိုင်ပါတယ်။မိမိကိုယ်တိုင်လည်းအန်ဒီယံကင်းမှမိမိမိသားစုဝင်တွေကိုလည်းဆက်လက်စောင့်ရှောက်နိုင်မှာဖြစ်လို့အန်ဒီယရှိတဲ့အပြုအမူတွေကိုမလုံမိဖို့အရေးကြီးပါတယ်။